ယူကရ <lad> ိန် get. းအသင်းဟာ2022ကမ္ဘာဖလားခြေစစ်ပွဲပလေးအော့ဆီမီဖိုင်နယ်ပွဲစဉ်အဖြစ်စကော့တလန်အသင်းနဲ့ကစားခဲ့တဲ့ပွဲမှာအနိုင်ရပြီးဘိုလုဂွေးစီတက်လှမ်းနိုင်ခဲ့ဖြစ်ပါတယ်။စကော့တလန်အသင်းကိုအင်ကွန်းမှာကစားခဲ့တဲ့ဒီပွဲမှာယူကရိန်းအသင်းဟာ၃ -2 နဲ့အနိုင်ရရှိခဲ့တာပါ။ဒီပွဲအနိုင်ရခဲ့တဲ့ယူကရိန်းအသင်းဟာကမ္ဘာဖလားဝင်ခွင့်တတိယရာပိုးအတွက်ဘိုလုဂွေးပြေဝစ်အသင်းနဲ့ရှင်ပြိုင်ရမှာဖြစ်ပါပါတယ်။အနိုင်ရတဲ့အသင်းကကမ္ဘာဖလားပြိုင်ပွဲရှင်မြန်ကိုရရှိမှာပါ။ယူကရိန်းအတွက်တော့ဒီပွဲဟာဖေဖော်ဝါရီလမှာစတင်ခဲ့တဲ့ပြည်ပပခ္ခတွေဖြူပွားပြီးတဲ့ကအထမားဆုံးရှင်ပြိုင် ကဇာလမားရီယာနိုင်ငံရဲ့အလံကိုလွှမ်းခြုံပြီးတွင်တဲ့ကိုဝင်ရောက်ခဲ့တာနိုင်ငံတော်တည်ချင်းတီဆိုချိန်မှာငိုကြွေးခဲ့ကြတာပါယူကရိန်းပြည်သက်တွေကဝါယောင်နဲ့ပြောင်ရဝစ်ဆွန်နဲ့ဝစ်ဆင်ကလက်ဝဲစင်တဲ့ကိုအားပေးခဲ့ကြတာဖြစ်ပါတယ်စစ်ဘွဲကိုရပ်တန့်ဖို့ယူကရိန်းတဲ့အတူစီနေတယ်ဆိုတော့စာရမ်းနယ်ကိုကယ်ဆောက်ထားကြတာကိုလည်းတွေးမြင်ခဲ့ရတာပါယူရင်းတမရဇာလန်စကီးရဲ့မျက်နှာပုံတွေကိုလည်းပြည်သက်အချို့ကကယ်ဆောက်ရင်းပြသခဲ့ကြတာဖြစ်ပါတယ်ယူကရိန်းီးပြီထရာကော့ကတော့ဒီနိုင်ဘွဲဟာနိုင်ငံအတွက်ဖြစ်တယ်လို့ပြောခဲ့တာပါပြီထရာကော့ကဒီနိုင်ဘွဲဟာကျွန်တော်အတွက်ရောအသင်းအတွက်ရောမဟုတ်ပါဘူး ဒါကနိုင်ငံတော်ပါနေရဲဒုက္ခရောက်နေကြတဲ့ပြည်သူတွေလက်နက်ကင်တပ်ဖွဲ့တွေအတွက်ကျွန်တော်တို့ကစားခဲ့တာပါကျွန်တော်တို့ရဲ့ခံစားချက်အားလုံးကတွင်ထဲမှာရှိနေပါတယ်လို့ပွဲပြီးမှပြောခဲ့ပါဗျာဇူဂရင်းတသိန်းလုံးကတော့ကာတာကဘာပလတ်စီအရောက်တောက်ဖို့ဆိတ်ဆန္ဒနဲ့ပြင်းထန်နေကြတာပါဒီဘက်မှာအကောင်းဆုံးကစားသမားစုရခဲ့တဲ့စင်ချန်ကကကျွန်တော်တို့အတွက်ကတော့ပွဲတိုင်းကဘိုးလူပွဲပါပဲကျွန်တော်တို့နောက်တဲ့ပွဲကစားရမှဖြစ်ပြီးအနိုင်ရဖို့လိုပါတယ်ကျွန်တော်တို့ဒါကိုရယူနိုင်ဖို့လိုအပ်ပါဒါမှမဟုတ်ရင်တော့ဘာမှအဓိပ္ပာယ်ရှိမှာမဟုတ်ပါဘူးကျွန်တော်တို့သုံးခုအတွင်းနိုင်ခဲ့ပြီးဒီထက်တောင်၉ပို့အတွင်းနိုင်တင်တာပါ ကျွန်တော်တို့ဘောရဲအကောင်းဆုံးဆွမ်းဆောင်မှုတွေကိုပြသဖို့လိုအပ်ပါတယ်လို့ပြောခဲ့တာဖြစ်ပါတယ်ဝေးစနဲ့ယူရိနိုကစားမဲ့ပလီယော့ဘိုလူပဲကိုဂျွန်လာ9ရဲ့ကားတက်အားစားကွင်းမှာခြေမောင်းသွားမှာဖြစ်ပါတယ်